ကျွန်တော်တို့ထောင်လေးရောက်တဲ့ခါမှာလည်းအဲ့ဒီတိုင်းသားဒေသတွေရောက်တဲ့ခါမှာတိုင်းသားတွေကတော့ ဒီမိုကရေစီအရေးကိုလုပ်နေပေမဲ့တိုင်းရင်းသားအရေးကိုခြံလှပ်ပြီးစဉ်းစားတော့ဘယ်လိုမှမရတဲ့အခြေအနေရောက်နေပါတယ်။ဒါကြောင့်ဘာပဲလုပ်လို့ပါဆိုတာကျွန်တော်တို့နဲ့တပါးတဲ့အမြဲတမ်းရှိခဲ့တဲ့တိုင်းရင်းသားတွေရဲ့အရေးကိုပါကျွန်တော်တို့တပါးတဲ့ပါအောင်လုပ်ပြီးတော့ဒီမိုကရေစီကိုတိုင်းရင်းသားတွေနဲ့ရောက်လာလက်တွဲကြဖို့အေးဘီကျောင်းသားတက်မလို့ပါမယ်။ကျန်တဲ့နိုင်ငံလို့ပေါ်က